Picha, come on, not on the phone. Democracy,
။ဆဲမှာသူရဲကောင်းတွေဖြစ်ဒီမြတ်စွာတောင်းပန်တဲ့လူတွေရှိမလို့ရှိနိုင်တယ်လို့ပြောမှုနိုင်တယ်လို့ဒီဆက်တူတော်ကိုအပြုအဘိုးမျိုးတောင်းရင်ဆက်လက်ထားဆောင်ကြရမယ်။ဘောင်းဆောင်လောင်းနေလည်းပဲရှိတယ်တော်တော်မြန်မာပြည်မှာကျွန်တော်တို့အားလုံးဒီကျွန်တော်တို့မြန်မာနိုင်ငံတော်ဖြစ်ဖို့ဆက်လက်ဥဆောင်သွားမယ်ဆက်လက်ကာကွယ်သွားမယ်ဆက်လက်ပြီးတော့နော်လန်နော်မားဆက်ဆက်ကိုအေးချမ်းတဲ့လူမှုဘဝတွေနဲ့နေနိုင်ကျွမ်းရှိတဲ့စနစ်တကျပေါ်ပေါက်လာအောင်ပြီဆောက်သွားမယ်ဘောင်းဆောင်တွေဖြစ်ပဲညွန်နေတယ်ဒါကြောင့်မလို့လက်ရှိတိုက်ပွဲဝင်ရမယ့်ကာလမှာတိုက်ပွဲဝင်ဖို့ကိုစွန်းစွန်းတပံရဲရဲဝင်ဖို့ရိုးရိုးဖြောင်းဖြောင်းဒီကံကောင်းဖို့မိန့်နာခံမှုအပြည့်နဲ့ယုံကြည်စိတ်ရှိရှိတိုက်ပွဲမှာမြေပေါ်လုံးမှာယုံကြည်စိတ်ရှိဖို့မလုပ်တယ်တိုက်တွန်းကြရမလိုဘူးမြေပေါ်လုံးဒီမှန်တဲ့တရားအတွက်လက်ခံတာကိုနှင်းဆက်ဖို့ဆုံးဖြတ်မိုက်ဖြတ်ပြီးတဲ့သူတွေဖြစ်လို့မြေပေါ်လုံးမှာအဖိုးတန်တဲ့စစ်သားကောင်စစ်တီရောကောင်တယောက်ရဲ့အမြူတေစိတ်ဓာတ်တွေရှိနေပြီဖြစ်တယ်ဘိုးအနက်ကထိုက်တန်တဲ့အဲ့ဒီအမြူတေစိတ်ဓာတ်ဟာဘာလဲဆိုရင်အောင်စိတ်ဖတ်ပြောမယ်အောင်စိတ်မနက်တရားကိုရင်ဝယ်မှာချစ်သုံးပြီးတော့ကြီးတူကိုတကယ်ကာဖွယ်ဆော့ဆော့ဖို့ကူးစားမဲ့စစ်သားတွေဖြစ်တဲ့တကြောင်ရဲဝံမှာအောင်မဲ့အောင်ဖို့အောင်ရမယ်ဆိုတဲ့အောင်စိတ်ရှိပြီးဖြစ်ရဲဝံနဲ့စစ်မြေမှာချီပြိုင်ရင်ဆိုင်အွန်ဝဲရမယ်ဖက်စစ်အပြားဖက်ဇမားစီတွေမှာအောင်စိတ်ဘုံမှာမရှိဘူးဘုံစိတ်တွေရှိသူတို့မှာအမှန်နဲ့တရားမရှိဘူးအမေနဲ့အရင်ကမှစီစီပြီးတော့သူ့ရဲ့မိသားစုကိုထိချုပ်ထားလို့ဖြစ်စေအရင်ကမှစူးထမ်းထမ်းပြီးတော့မပြစ်မနေတိုက်ရမယ်ဆိုပြီးတော့အမေပေးလို့ဖြစ်စေလှုပ်ချင်လှုပ်ချင်နဲ့ခင်မြေပြင်ဆိုတာကိုထွက်လာကြရတယ်ဆိုတော့ကျုံးစိတ်ကိုရင်ဝယ်ပိုက်ပြီးတော့နေ့နေ့တို့ပြေးမယ်နေ့နေ့တို့အလံပြူဖောင်းမယ်နေ့နေ့တို့လက်လက်ချမယ်ဒူရီမို့တိကျစေယူပစ်စေတွေကိုသုံးပြီးမယူရဲဆန်သွားဘူးယူလို့တိုက်မယ်ဆိုတော့ဖက်စစ်ကြမ်းဖက်လပားစီတွေနဲ့ကြည့်တဲ့ရေးဆိုင်နိုင်ွယ်တဲ့ခါမှာရေဘော်တော်အောင်စိတ်ပိုင်ရှင်တွေဖြစ်ရေးရေးစွာတိုက်ပွဲဝင်နိုင်ကြလိမ့်မယ်ပါနဲ့တဲ့ဒီနေ့စနေကနေသားပေးလာတဲ့ပါနဲ့တဲ့စိတ်ပညာပြည့်တဲ့ပညာစိတ်မှုပြည့်မီဤပညာတွေကိုရေးဆိုင်ကြော်လွားနိုင်တဲ့ခြေနေတွေကိုလည်းပဲယူစားကြရတယ်ကျွန်တော်တို့မှာအောင်စိတ်တစ်ခုလည်းရှိနေုံနဲ့မလုံလောက်ဘူးကိုလုံးနေတာမှန်တယ်ဆိုတော့စိတ်တည်နဲ့တစ်ခုတည်းနဲ့လည်းမလုံလောက်ဘူးမာရုတိုက်ကပြည်သူထောက်ခံနေတာပါပဲကွာပြည်သူထောက်ခံမှုရရှိတာတို့ဖြစ်တဲ့အတွက်မာရုတိုက်ပွဲဟာကျင်းနေနိုင်ပါပဲဆိုပြီးတော့ဒီစုတို့လုံးလုံးဖြစ်ဖြစ်ဆီကျန်ဖက်တက်မှာဟာဒီရေလေတက်နေရှိနေတယ်ဒီပညာတွေရှိနေတယ်ဒီမီသူနောက်ကနေနောက်ခံနေတဲ့အင်အားကြီးနိုင်ငံတို့ရှိနေသေးတယ်တို့ကြောင့်ပြအားပြင်းတဲ့လက်နက်တွေရုပ်မှာဖက်ဆက်တဲ့အကြံစီတွေနဲ့ဘာတွေဘုံကျဲဒီလူတရားလုံးကိုအစိတ်ဖို့ဓာတ်ပိတာဖို့စတဲ့ဘုံကျဲပြီးလုံလာနိုင်တဲ့အခြေအနေရှိနေတဲ့ကြောင့်ဒါတွေကိုလည်းပဲကျွန်တော်တို့ဟာဒီလူကိုလည်းကာဝယ်မိမိကိုယ်ကိုမိမိတပ်ဖွဲ့ကိုလည်းစောင့်ရှောက်အသက်ရှင်နေအောင်ဒီပညာတွေကိုလက်လန်းပြီးအောင်ပူလာပူစားနေကြဖို့ပြောတယ်။ပြီးတော့ရန်သူလက်နက်ကြီးမိမိလက်နက်ဖြည့်ရမယ်ဆိုတဲ့စိတ်ကိုအမြဲထားပြီးတော့ရန်သူစီကလက်နက်ခဲရန်ထောက်ပံ့ဒီပညာအားလုံးကိုမိမိကိုယ်ပိုင်ဖြင့်ပြန်လည်အသုံးပြုနိုင်ဖို့အစဉ်အစဉ်မြဲလုပ်ငန်းအားလုံးနေကြရတယ်။ဒါဆိုရင်ကျွန်တော်အားကြားကျင်တာကဘုရားပြောတဲ့လိုပဲဖက်စစ်အကြံဖက်တက်မှာပါဝင်ပြီးတော့တိုက်ပွဲဝင်နေတဲ့ဆိုတဲ့တို့ရဲ့တပ်သားတွေဟာလည်းပဲအားလုံးဟာကျွန်တော်တို့နိုင်ငံသားတွေဖြစ်ကျွန်တော်တို့တိုင်းရင်းသားတွေဖြစ်ဘုံတော်တို့မှာတို့ဟာဖက်စစ်အကြံဖက်ဝါရောက်ကိုလုံလုံကြီးကြီးနဲ့ရဲရဲစက်စက်ဒီလိုကိုပြုကျင့်ဖို့ရုပ်မာသွားတဲ့စစ်သားတွေလည်းရှိကြလို့ဘုရားပြောသလိုအရင်ကမှစဉ်းစားနိုင်ပြီးဖြစ်မနေတိုက်ရမယ်ဆိုနောက်ပဲကနတ်ထောက်ပြီးတော့ဆိုင်စင်ခလာတဲ့စစ်သားတွေလည်းရှိနေနိုင်တယ်ဆိုတာသိထားတာ။ဘုရားရှင်ကဒီမှာသူနိုင်ပြန်ပြန်ရွေးသူပြစ်ကိုပြစ်ပြင်းတော့ဖြေပြရမယ်။ဆိုတော့လမ်းပြူထောင်းလိုက်လက်နဲ့ချလိုက်ဆိုတော့အဲ့ဒီလမ်းပြူထောင်းတဲ့လက်နဲ့ချတဲ့ဖြစ်စဉ်ဟာပြည်ရဲ့လူတွေတုံးသွင်းပြီးတော့ရဲဘော်တွေရဲ့အသက်ကိုရဲဘော်တို့ကိုမာယာနဲ့ထောင်းတော့စင်တာမျိုးမဖြစ်အောင်သူဒီသတိပြုပြီးမှလမ်းပြူထောင်းလက်နဲ့ချလာတဲ့ညက်ဖက်စစ်ကကမြန်မာပြည်တပ်သားတွေရေဘော်တို့ဟာနိုင်ငံတကာဥပဒေအခုကျွန်တော်တို့ယူသားညီညီဆိုရအမှုဒီအဝေးဝီဌာနကထုတ်ပြန်ထားတဲ့ဤလူကာကွယ်တပ်ဖွဲ့ဝင်တွေလိုက်နာရမယ့်ဥပဒေတွေအစအတိအကျဖော်ပြမယ်အတိအကျလိုက်နာကြဖို့ဤလူပေါ်ပြုပြင်ရမယ့်ကျင့်ဝတ်တွေရေဘော်တို့ပြည်ပြည်ချာချာနားလေမ
မှတ်သားပြီးအတိအကျဆိုင်ရာကျင့်သုံးရမှာဖြစ်သလိုစစ်နေမြေမှာဖန်ဆီးရမိလာတဲ့သုံးပိုင်းတွေလမ်းပြီးပေါ်လက်မှတ်လာတဲ့မဲပြောင်းသူတွေလက်မှတ်အလုံးမိသူတွေကိုလည်းခုနေနေဒီအကျကြပြုမှုဆက်ဆံရဖို့ခုကလေးကလက်ချင်ထားဖို့လက်ချင်တိုင်းတစ်ချက်တိုင်းတစ်ခုတိုင်းဟာအခုအရေးကြီးတယ်ဒီဖြစ်စစ်သားတွေအတွက်ပိုအရေးကြီးတယ်မိန်နာကမှုလို့ဆိုစစ်စီကနိုင်စစ်ကြလိုက်တာလို့လည်းကြီးကြီးကြီးနေတဲ့ဆန္ဒဆောင်းအောင်ပါဖြစ်လို့တိုက်ပွဲဝင်မိန်နာကမှုပြည်ပြည်ကြကြနဲ့သစုသစိတ်တက်ခွဲနေရင်လိုက်ကြီးကြီးကြကြအေးကြီးနဲ့စစ်သားဝါတဲ့စစ်ရီဝါတဲ့စစ်သားတွေဖြစ်အောင်လက်ကျင့်ပါကြမှာအောင်မြင်ပါဖြစ်တော့ကျွန်တော်လူလူချင်းပြောမယ်ဆိုမဲ့ချိန်နှင်းငယ်ကြာသွားတော့ကျွန်တော်ပါတော့ပြည်သူ့ကောင်ဝေးတပ်ဖွဲ့ဝင်တွေကိုခုလိုလူကြိုက်ကြသဘာပြောခွင့်ရတော့ဘူးယူတယ်ငယ်လဲဒေသတွေဒီလူတိုင်းသားတရားလုံးရဲ့ကိုသာမျိုးတော်တို့အောင်မြင်မဲ့ဘွယ်တွေဒီလူနဲ့ဒီနောက်ဘွယ်ကကျွန်တော်တို့ပြောတာပတ်ဖို့ပြင်မယ်လွယ်တဲ့အရာတွေအတွက်မျိုးတော်တွေနဲ့အတူတူရှိတယ်လို့ဒီပေးရင်ဒီလိုချုပ်တယ်အားလုံးကျေးဇူးတယ်ဟုတ်ကဲ့ကျေးဇူးတယ်ဟုတ်ကဲ့ဗီဒီယိုလေးကဒီလောက်ပါပဲเนาะအစအဆုံးကြည့်ပြီးတဲ့အရောက်စီတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်တို့ခဏလေးကြာမှာနောက်ထပ်တရေတဲ့ဗီဒီယိုတစ်ပုဒ်နဲ့ပြန်တွေ့ကြမယ်เนาะ